မမင်္ဂလာပါကျမနာမည်ဝင်းမြတ်သူပါကျမဒီနေ့ပထမဗီဒီယိုလေးဖြစ်တဲ့ unemployment insurance benefit ရဲ့နောက်ဆက်တွဲအနေနဲ့အမေးအများဆုံးမေးခွန်းတွေကိုဒီဗီဒီယိုလေးမှာဖြေသွားပေးပါမယ်ပထမဆုံးတစ်ခုကအများစုသိချင်တာကဒီ PUA ကိုဘယ်လိုရှောက်ရမလဲတဲ့ပြီးတော့ဘယ်မှာရှောက်ရမလဲ PUA ကကိုနေတဲ့ state ပေါ်မူတည်ပြီးတော့ဒီ state government ရဲ့ unemployment website မှာပဲရှောက်လို့ရပါတယ်တချို့ state တွေမှာကျတော့လေတခြား application ရှိပါတယ်အဲ့တော့အလွယ်ကူဆုံးပြောရမယ်ဆိုရင်ဒီ Google ကိုသွားပြီးတော့ PUA application ပြီးတော့ကိုနေတဲ့ state name New York state ဆိုရယ် New York state အဲ့လိုမျိုးထည့်လိုက်မယ်ဆိုရင်ဒီ benefit application ရှိတဲ့ page ကို direct ရောက်သွားမှာပါပြီးတော့မှအဲ့မှာရှောင်းအောင်မှဖြစ်ပါတယ်နောက်ထပ်ဒုတိယမေးခွန်းကကြတော့တကယ်လို့တဲ့အလုတ်က part time ပေါ့နော်အလုတ်ကဒီမှာနိုင်ရော့သွားတယ်ဆိုရင်ရောဒီ benefit ကိုရှောက်လို့ရလားတဲ့ဆိုတော့ဟုတ်ကဲ့ကျမတို့အရင်ရနေတဲ့ဝင်ငွေထက်ရော့သွားတယ်အချိန်နိုင်ရော့သွားတယ်ဝင်ငွေရော့သွားတယ်ဆိုရင်ရှောက်လို့ရပါတယ်ဥပမာပေးရမယ်ဆိုရင်တော့ဥပမာကျမအခုအရင်တုန်းကအလုတ်မှာပေါ့နော်နိုင်40လောက်တယ်အဲ့တော့နိုင်40ဝင်ငွေရှိတယ်ပေါ့ဒါပေမဲ့အခုကျမကိုအလုတ်ကနိုင်ရှော့လိုက်တဲ့အတွက်နိုင်30ပဲလောက်ရတော့မယ်အဲ့လိုမျိုးဆိုရင်ကျမဝင်ငွေကရော့သွားမယ်ဟုတ်ကဲ့အဲ့ဒါဆိုလို့ရှိရင်အလုံးမပြုတ်ဖြစ်မဲ့ဒီ benefit ကိုရှောက်လို့ရပါတယ် regular UI benefit ကိုပဲရှောက်အောင်မှာပါနောက်တစ်ခုကနောက်မေးခွန်းတစ်ခုကကြတော့တကယ်လို့ကျမတို့မှာအလုံးကနှစ်ခုရှိတယ် part time job နဲ့ full time job ပေါ့နော်တချို့လည်းအလုံးနှစ်ခုလုပ်တဲ့သူတွေရှိပါတယ်တကယ်လို့အဲ့ဒီက part time job ကအခုအလုံးပြုတ်သွားတယ်ပေါ့မရှိတော့ဘူးဒါပေမဲ့ full time job တော့ရှိနေသေးတယ်နိုင်40အလုံးလုပ်သေးတယ်ဒါဆိုရင်ရောဒီ benefit ကိုရှောက်လို့ရလာတယ်ဆိုတော့ဟုတ်ကဲ့တကယ်လို့ကျမတို့ဒီ full time လုပ်တဲ့ဝင်ငွေကကျမတို့ဒီ unemployment website ထဲကဒီ salary benefit calculator တွေကိုသွားပြီးတော့ကိုယ့်ရဲ့ဒီဝင်ငွေပေါ့နော် full time job မှာလုပ်တဲ့ဒီဝင်ငွေကိုထည့်လိုက်ပါအဲ့တော့ကျမတို့ရဲ့ weekly benefit ရတဲ့ amount ကိုကြည့်ပါအဲ့ဒီ weekly benefit amount က400ရတယ်ပဲထား New York State မှာနေရလို့ဆိုရင်ဒီ weekly maximum benefit က504ဒေါ်လာဖြစ်ရမယ်အဲ့တော့ကိုယ်က400ရတယ်ဆိုလို့ရှိရင်ဒီကြားထဲမှာ difference ဖြစ်နေတဲ့အတွက်ရှောက်လို့ရပါတယ်။နောက်ကောင်းတဲ့အချက်တစ်ချက်ကကိုဒီလိုရှောက်လိုက်ခြင်းအပြင် Federal ပေးတဲ့တပတ်ကိုဒေါ်လာ600ကိုရရှိမှာဖြစ်တဲ့အတွက်ဟိုကိုအရင်ရတဲ့ဝင်ငွေထက်တောင်ပိုပြီးရမှာဖြစ်ပါတယ်။ဒါကတော့ကောင်းတဲ့တစ်ချက်ပါ။နောက်မေးခွန်းတစ်ခုကကြတော့တကယ်လို့ကျမတို့ကနေမကောင်းဖြစ်တဲ့ဒဏ်ရာရနေတဲ့အလုံးမလုံးနိုင်ဘူးဆိုရင်ရောဒီ benefit ကိုရှောက်လို့ရလာတယ်ဆိုတော့အဖြေကရှောက်လို့မရပါဘူး။ဘာလို့လဲဆိုတော့ဒီ UI benefit ရဲ့ဒီ minimum basic requirements ထဲမှာရှောက်တဲ့သူကအလုံးလုံးနိုင်ရမယ်။အလုံးလုံးနိုင်ရတာနဲ့အလုံးမရှိဘူးဖြစ်ရမယ်။ကိုကအလုံးကိုလည်းတကယ် actively ရှာနေရလို့ဖြစ်ရမယ်ဆိုတော့အခုနေမကောင်းလို့အေးရတဲ့လဲနေတဲ့လူတယောက်ကဘယ်လိုမှဒီဟာကိုရှာလို့မရရှောက်လို့မရပါဘူး။ဒါပေမဲ့အဲ့ဒီလူကအေးရတဲ့မှာလဲနေတာကဒီ COVID ကြောင့်ဆိုလို့ရှင်တော့ဒီPUA ရှောက်လို့ရပါတယ်ဒါပေမဲ့တခြားအကြောင်းကြောင့်အရင်ကတည်းကဒီအလုံးမှာတန်ရာရလို့ပဲဖြစ်ဖြစ်6လောက်ကျိုးသွားလို့ပဲဖြစ်ဖြစ်ဥပမာပေါ့နော်ဒီလိုမျိုးဖြစ်တဲ့ဆိုရင်တော့ဒီ benefit ရှောက်လို့မရပါဘူးအဲ့ဒီလိုမျိုးဒုက္ခိတဖြစ်တဲ့သူတွေအတွက်က disability benefit program တွေတည်တံ့ရှိပါတယ်နောက်မေးခွန်းတစ်ခုကကြတော့ဒီ undocumented workers တွေပေါ့နော်တကယ်လို့ဒီမှာ US မှာတရားဝင်အလုပ်လုပ်နေတာမဟုတ်တဲ့သူတွေရောရှောက်လို့ရလားဆိုတော့တကယ်လို့ဒီ unemployment program တွေကတော့အဓိကက US မှာတရားဝင်နေပြီးတော့တရားဝင်အလုပ်လုပ်နေတဲ့သူတွေအတွက်ယူရတာပါကိုကဒီundocumented workers ဖြစ်နေတယ်ဆိုလို့ရှိရင်လည်းကိုနေတဲ့ state ပေါ်မူတည်ပြီးတော့teacher program တွေရှိမှာပါတချို့ California state တို့ဒီ Maryland state တို့အဲ့လိုမျိုးwelfare state ရဲ့ welfare program ကောင်းတဲ့ state တွေမှာဆိုလို့ရှိရင်ဒီ program တွေတည်ခြားရှိနိုင်ပါတယ်အဲ့တော့ state ရဲ့ unemployment website မှာပဲ information တွေကိုရှာဖွေပါနောက်မေးခွန်းတစ်ခုကကြတော့တကယ်လို့အလုပ်ကိုကိုယ်သဘောနဲ့ကိုမသွားဘူးဆိုရင်ဟောတဲ့ benefit ကိုရနိုင်လားဆိုတော့တကယ်လို့ကိုကကိုယ်မှာ underlying health condition ပေါ့နော်ကိုကနှလုံးမကောင်းတာပဲဖြစ်ဖြစ်အသက်ရှူလမ်းကြောင်းမှာမကောင်းတာပဲဖြစ်ဖြစ်ကိုခံအားနည်းတာပဲဖြစ်ဖြစ်ဒီလိုမျိုးunderlying health condition ရှိပြီးတော့ဒီရောဂါဖြစ်တဲ့အခါမှာလေသူများထက်ပိုပြီးတော့အသက်ဆုံးရှုံးနိုင်တဲ့လားလာရှိတဲ့သူမျိုးဆိုလို့ရှိရင်တော့ဒီ benefit program ကိုရှောက်လို့ရပါတယ်ဒါပေမဲ့ရှောက်တဲ့အခါမှာတော့ဒီဆရာဝန်လက်မှတ်တို့ပါတို့တခြားခိုင်လုံတဲ့အထောက်အထားတွေပြပေးရမှာဖြစ်ပါတယ်နောက်မေးခွန်းတစ်ခုကကြတော့ service industry ကဒီ tip income ကိုမိခိုနေရတဲ့ workers တွေကရောတဲ့သူတို့ benefit ရှောက်တဲ့အခါမှာ income အတိအကျဘယ်လိုဖြစ်ရမလဲတဲ့ဒါကတော့နည်းနည်း tricky ဖြစ်တယ်ဘာလို့လဲဆိုတော့ဒီ income
များသောအားဖြင့်ဒီ service industry ကလူတွေကသူတို့ရဲ့ tip income ကို tax filing လုပ်တဲ့အခါမှာထည့်ပြီး claim လုပ်ထားတဲ့အတွက်ဆောင်ရွက်အထောက်အထားပြဖို့အခက်အခဲရှိတာပေါ့နော်အဲ့လိုအခါမျိုးမှာကြတော့ပထမဆုံးအနေနဲ့ကိုယ့်ရဲ့ employer ကိုမေးကြည့်သူမှဒီ payroll information အပြည့်အစုံရှိလားသူရှိမှအဲ့ document ရှိတယ်ဆိုလဲကိုကဒါကိုအသုံးပြုပြီးတော့ကိုယ့်ရဲ့ benefit claim လုပ်တဲ့အခါမှာအသုံးလို့ရပါတယ်နောက်တစ်ချက်ကကြတော့ကိုကဒီ2019အတွက်ဒီ tax filing မလုပ်ရသေးဘူးဆိုလို့ရှိရင်အခု filing လုပ်လိုက်ပြီးတော့သူ့ရဲ့ဝင်ငွေကိုအတိအကျဖြည့်လိုက်ပါအဲ့ခါကျရင်ကိုဒီ benefit claim လုပ်တဲ့အခါမှာလည်းအထောက်အကူဖြစ်စေပါတယ်နောက်တစ်ချက်က state တော်တော်များများရဲ့ဒီ government ကလည်းအခုဒီ service industry of workers တွေရဲ့အခက်အခဲကိုသိရှိနေတဲ့အတွက်သူ့ရဲ့ regulation တွေကိုတချို့ကိုလည်း short ချလိုက်ပါတယ်ဒါမဲ့ကျမကတော့အကြံပေးချင်တာကတော့ကိုကဒီဝင်ငွေထောက်ထားအတွက်ပြစီရာ document မရှိပေမဲ့လည်းဖြည့်လိုက်လို့ရပါတယ်ဖြည့်ကြည့်လိုက်ပါဖြည့်ကြည့်လိုက်လို့ကိုနောက်မရဘူးဆိုလို့ရှင်လည်းမရတဲ့အတိုင်းပေါ့နော်တကယ်လို့ရတယ်ဆိုလို့ရှင်တော့ကိုအတွက်ဟိုအကျိုးရှိနိုင်ပါတယ်ကျွန်မကတော့ဒီ test နဲ့ပတ်သက်ပြီး professional မဟုတ်တဲ့အတွက်ဒါကိုရှာလို့ရတဲ့ online မှာရှာလို့ရတဲ့ကျွန်မ information ရယ်နောက်တစ်ခုကကျွန်မထင်တာမြင်တာရယ်ကိုအပေါင်းပြီးတော့အခုကြံပေးခြင်းဖြစ်ပါတယ်နောက်တရင်ကောင်းတစ်ခုအနေနဲ့ကကျမဒီ weekend ကြာလို့ရှိရင်ဒီ PUA application ကိုဘယ်လိုလျှောက်ရလဲဆိုတာကို step by step လျှောက်ပြမှာပါအဲ့တော့တကယ်လို့ကိုကဘယ်လိုလျှောက်ရမလဲမသိသေးဘူးဆိုလို့ရှိရင်ကျမ page ကို follow လုပ်ထားပြီးတော့ကျမဒီ weekend မှာကျမလျှောက်ပြတာကိုတစ်ချက်စောင့်မျှော်ကြည့်ရှုပေးပါလို့ကျေးဇူးအများကြီးတင်ပါတယ်